ဒါမင်းအောင်လိုက်နဲ့လေတက်ကဒီခုနဟိုနှိပညာပိုင်းဆိုင်ရာမြို့အောင်လက်တို့ဘာတို့ဒါ drone နဲ့ပတ်သက်တဲ့နှိပညာတွေနဲ့ဒါကြွတင်ပြင်ဆင်မှုတွေလှုပ်ဆောင်နေတာကိုဒါတွေ့ရတာပေါ့တနိုင်ငံလုံးကိုပါပုံမှန်အချိန်တိုင်းပြစ်သွားအောင်ဆောင်ရွက်ပေးမယ်ဆိုပြီးပြောသွားတယ်ပေါ့နော်ပဲဆရာကြီးမင်္ဂလာပါဆရာကြီးမင်္ဂလာပါကြီးဟုတ်အခုတစ်ခေါက်ပေါ့နော်ကျွန်တော်တို့ဒါလက်ရှိဒါသတင်းပေါ့နော်အဲသတင်းကဘာလဲဆိုတော့ရှမ်းမြောက်အပါအဝင်ဆုံးရှုံးသွားတဲ့နယ်မြေတွေကိုပြန်ပြီးယူဖို့စစ်ကောင်စီကကြိုးပမ်းနေတယ်ဆိုပြီးတော့ဒါခေတ်သစ်ရဲ့ဒါတက်တွင်းသတင်းရင်းမြစ်ကနေသိရတယ်ပေါ့နော်အဲ့ဒီမှာဆိုရင်ဒါသတင်းမှာပါလဲဆိုတော့သူကစစ်ကောင်စီပြန်ပြီးထိုးစစ်ဆင်မှာပေါ့နော်သူတို့လက်ရှိဒါတနိုင်ငံလုံးဒါ၃နှစ်တာကာလအတွင်းမှာစစ်ကောင်စီကခံစစ်ပဲပြင်လာတာသူထိုးစစ်တော့စတယ်ဒါပေမဲ့မနိုင်တာပေါ့နော်အဲ့တော့သူထိုးစစ်အတွက်လည်းဒါလူသူလက်နက်ခဲယမ်းတွေစုဆောင်နေရဆိုပြီးတော့လည်းသိရတယ်တဲ့နောက်ပြီးတော့အဲ့ထိုးစစ်ကိုလည်းစိုးဝင်မဲ့ဥဆောင်မယ်စိုးဝင်မဲ့ဥဆောင်မယ်ဥဆောင်ပြီးတော့ဒါပုံစံတစ်ပြူဟာတစ်တွေချမှတ်ပြီးတော့ပြန်ပြီးတိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ရှိမယ်လဲတာရကကြီးရှိတယ်စစ်တပ်ကနိုင်ခဲ့တယ်ဆိုတာတခါမှမတွေ့ဘူးအဲ့တော့တကူးလက်ရှိမှာဒီလိုမျိုးပေါ့နော်စစ်တပ်ကပြန်ပြီးတော့ရှမ်းမြောက်အပအဝင်တနိုင်ငံလုံးကိုထိုးစစ်ဆင်မယ်ဆိုတဲ့အပေါ်မှာဆရာကြီးဘယ်လိုမြင်လဲဘယ်လိုသုံးသပ်လဲခုထိုးစစ်ဆင်မယ်ဆိုခုနချိန်မှညီလေးပြောခဲ့တဲ့လူသူလက်နက်စုဆောင်တယ်ဆိုတာဟိုစစ်တီအင်အားတော့စစ်တပ်မှာမရှိတော့တဲ့အတွက်ကြောင့်ကိုတို့ပြည်သူတွေဖြစ်တဲ့ဟိုပါပေါ့ဥပမာကိုတို့ဒီအဲဆိုးရဝန်တန်းပေါ့နန်စီဒီယန်လူမျိုးတွေနောက်တစ်ခုကဆက်ယုံအလောက်ယုံစစ်မှာဆင်းနေတယ်ကိုတို့ဟိုပါပေါ့လူငယ်တွေပေါ့နော်လူငယ်တွေကိုစုဆောင်မယ်နောက်တစ်ခုကတနိုင်ငံလုံးအတိုင်းတာနဲ့အဲလူကိုသူတို့ကဟိုပေါ်တာဆွဲမယ်ပေါ့ပေါ်တာဆွဲတာမျိုးတွေလောက်တာပေါ့နော်အဲဒီပြင်ဥပမာခုနလိုကိုရှမ်းမြောက်နဲ့မြန်မာနိုင်ငံအလဲပိုင်းကိုသူတို့အင်နဲ့အားနဲ့အပြန်ပြီးတော့ဟိုတိုက်ခိုက်ချိန်ဘုံမှုအတွက်ပေါ့နော်ဥမာကတော့ဒီမကွေးတိုင်းကနေပြီးတော့ကပ္ပစတွေကနေပြီးမှခုနလိုတရားဦးတို့နောက်ပြီးတော့ရှန်တဲလီတက်တို့နေပြီးတော့တို့အဲလိုလီတက်တွေမှာတို့ကကုသမြမကွေးတိုင်းကရှိသပြန်ခုနလက်နက်ခဲရံပေါ့နော်ကပ္ပစကထွက်တဲ့လက်နက်ခဲရံတွေကိုစုပုံတာမျိုး ATL 72တို့ကတော့ Y84 မျိုးတွေနဲ့လက်နက်ခဲရံစုပုံတာမျိုးတွေလုပ်နေတယ်ပေါ့နော်အဲ့ဒီမတိုင်ခင်ရှေ့မှာလည်းတို့အစည်းအဝေးတွေလုပ်ခဲ့တယ်ပေါ့နော်ဒါမင်းအောင်လိုက်နဲ့လေတက်ကဒီခုနဟိုနှိပညာပိုင်းဆိုင်ရာမျိုးအောင်လက်တို့ဘာတို့ဒါ drone နဲ့ပတ်သက်တဲ့နှိပညာတွေနဲ့ဒါကြွတင်ပြင်ဆင်မှုတွေလှုပ်ဆောင်နေတာကိုဒါတွေ့ရတာပေါ့နော်ကြည့်လေအဲ့တော့ဆရာကြီးပြောပုံရဆိုရင်ဒါရန်သူကိုအထင်လည်းမသေးအထင်လည်းမကြည့်မိဘူးတော့လို့ပဲပေါ့နော်ဟုတ်ပါတယ်ဒါပေမဲ့တခုရှိတာဆရာကြီးကျွန်တော်မြင်သလောက်ဆိုလို့ရှင်ဟိုစကားစကားထိုးစစ်မစင်ဘူးလားဆိုစင်တယ်ကျွန်တော်အတိတ်အဆုံးဆိုမြောက်ရီကိုဒါထိုးစစ်ဆင်လာတဲ့ဒါစိုးဝင်ဥဆောင်တဲ့ဒါအောင်စရာစစ်ကြောင်းပေါ့နော်အောင်စရာစစ်ကြောင်းဆိုလို့ရှင်လဲဒါကျွန်တော်တို့တည်တည်လောက်ဆိုလို့ရှင်ဒါလေကြောင်းမှာဆိုလို့ရှင်အဲ drone တွေပါမယ်မောင်းသူမဲ့လေယာဉ်တွေပါမယ် UAV တွေပါတယ်ပြီးတော့လေယာဉ်ပါမယ်ဆရာကြီးရဲ့ပြီးမြေပြင်မှာဆိုလို့ရှင်ဒါရှင်လင်းစစ်ကြောင်းတွေပါတယ်အမြောက်တင့်တန်ချက်ကအကုန်ပဲဘာလို့သေးလဲအဲ့ဒါအနေနဲ့အကုန်လုံးအင်းနဲ့အားနဲ့ရှီတက်လာတယ်ဒါပေမဲ့ပြိုကျတာပဲလေဒေါနာတောင်ကြီးကနေတက်လာတယ်ဒါတောင်ပေါ်တော့ရောက်လိုက်တယ်ပေါ့နော်တောင်ပေါ်တော့ရောက်လိုက်တယ်ဒါပေမဲ့သူတို့ကဒါတော်လိုင်းတက်ဖွဲ့ရဲ့အဆင့်ဆင့်ပိတ်ဆို့ဖြတ်တောက်ပြီးတော့ဒါတိုက်ခိုက်ခြင်းကိုချက်ခံနေရတယ်ပေါ့နော်ဒါရှိမယ်ရှိရတာကအဲ့တော့ဟိုစစ်ဘူကျွန်တော်နောက်တစ်ခုပြန်မြင်ရတဲ့အချက်တစ်ခုပါပေါ့နော်အဲလက်ရှိဒီစစ်ကောင်းဆောင်မင်းအောင်လိုင်းအပါအဝင်စစ်ဘူကျုပ်တွေရဲ့အခြေအနေပေါ့နော်အဲသူတို့ကပြောသွားတယ်ရှိမယ်ဆိုလို့ရှင်လဲဒါဘလို့မျိုးကြီးပြန်လှုပ်လိုက်မယ်ပေါ့နော်နိုင်ငံကြီးကိုဘလို့အေးချမ်းအောင်လှုပ်လိုက်မယ်ဒါပြီးခဲ့တဲ့အဲဩဂတ်စ်လ20ကျော်ပေါ့နော်ဒီမင်းအောင်လိုင်းဒါမန္တလေးကိုရောက်တဲ့အချိန်မှာဒါအစည်းအဝေးမှာပြောခဲ့တာလေးလည်းရှိတာပေါ့နော်တနိုင်ငံလုံးကိုပါပုံမှန်အချိန်တိုင်းပြစ်သွားအောင်ဆောင်ရွက်ပေးမယ်ဆိုပြီးပြောသွားတယ်ပေါ့နော်အခုလည်းဒါလက်တွင်းရရတဲ့အချိန်တွေရဆိုလို့ချင်းဒါရှမ်းမြောက်ပအဝင်တနိုင်ငံလုံးပြန်ပြီးထိုးစစ်ဆင်မယ်ပေါ့နော်အဲ့ဒီတော့ဟိုကျွန်တော်တွေးမိတာတစ်ခုကလေလက်ရှိဒီစစ်ဘုချုပ်တွေရဲ့အချိန်တွေပေါ့နော်စစ်ဘုချုပ်တွေကသူတို့ကဒီလိုမျိုးတွေသာပြောနေအောက်ရှေ့ရဲ့အချိန်တွေကိုမသိတာလားပေါ့နော်အဲ့ဒါကိုဆက်ပြီးဘယ်လိုမြင်လဲအဓိကတော့ဟိုပါပေါ့စစ်တပ်မှာတော့ညီလေးကဒီဗိုလ်ချုပ်နဲ့အထက်ပေါ့နော်ခုနဗိုလ်ချုပ်မူကြီးမင်းအောင်လိုင်းအထိအဲသူတို့ကတော့အာပဲပေါ့အာပဲဟိုအာနဲ့ပဲဟိုပါဇက်ကပြောတာပေါ့နော်တကယ်တမ်းဟိုမြေပြင်မှာတကယ်တိုက်ခိုက်နေရတာကတကယ်အောက်ခြေစစ်တီတွေပဲပေါ့အောက်ခြေစစ်တီတွေအတုံးယုံယုံယုံကြနေတာပေါ့နော်ကြနေတဲ့ဒါကိုလည်းသူတို့ကအောက်ခြေစစ်တီကြတာတွေပါတယ်ခေါင်းထဲမှာမရှိသူတို့ပါဇက်ထဲကနေပြီးမှခုနလိုလူထင်ကြီးအောင်မျိုးပေါ့ဟုတ်ကဲ့အဲ့လိုစကားလုံးမျိုးတွေပဲပြောတာပေါ့နော်ညီလေးတကယ်တမ်းကြော်တော့အပြောနဲ့အလုံးနဲ့စစ်ကောင်းဆောင်တွေကမညီတာကိုလည်းတို့အောက်ရှေ့ကရဲဘော်တွေကအခုဆိုရင်တိနေရပြီပေါ့နော်တကယ်တမ်းကြော်တော့စစ်ကောင်းဆောင်တွေကခုနလိုစင်ဖြူရှင်ချတယ်လို့ဟုတ်တယ်မလားခုနဖျားဆောက်
ဖျားတဲ့အကြောင်းစောက်တယ်လို့လို့ပါလို့အဲ့လိုကြောင်းကြောင်းနေနဲ့တချို့ဗိုလ်ချုပ်တွေဆိုလည်းခုနလိုရဲ့တောက်ပြီးတော့ဇိမ်ခံနေတာပေါ့ခုကိုတို့ဒီတော်လိုင်းရေးရဲဘော်တွေကခုနဟိုပါပေါ့ရှမ်းမြောက်ပေါ့နော်ရှမ်းမြောက်ခုနအဲစကခ16ပေါ့ဗိုလ်ချုပ်တော်စင်အိမ်ပါဆိုရင်လည်းခုနလိုအချက်ပလင်းနေမိတာပေါ့နော်ဒါဒီအချက်ပလင်းတို့ဝိုင်တို့ဆိုတာတိမ့်ကိုထောင်ရှိပြီးတော့ဒါဟိုတန်မိုးရှိတဲ့အရက်တွေပေါ့နော်ခုစစ်သားတွေကခုနဟိုရှေ့တန်းမှာဒါငတ်ပြတ်ပြီးတော့သူတို့ရဲ့စစ်သားတွေကငတ်ပြတ်ပြီးတော့တိုက်ပွဲတွေကြာနေတာသူတို့ကတော့ခုနလိုဟိုအချက်ကလေးတများများနဲ့ဇိမ်ခံနေတဲ့စစ်ဘုံကျုပ်တွေကများတယ်ပေါ့နော်အဲဒီအတွက်ကြောင့်ဘလို့ပဲစစ်ဘုံကျုပ်တွေဘယ်စစ်နည်းပြူဟာနဲ့လာလာတကယ်တဲ့တန်းဟိုမြေပြင်မှာတကယ်တိုက်နေရတာအောက်ရှေ့စစ်တီတွေပေါ့အောက်ရှေ့စစ်တီတွေရဲ့စိတ်တပ်ပန်ဆိုင်ရာတွေမလေးလာပဲနဲ့ပေါ့နော်မလေးလာပဲနဲ့ဟိုသူတို့ထင်ရတယ်မြင်ရတယ်ပြောနေတဲ့အတွက်ကြောင့်ဒါဟိုစစ်တပ်ကအများတန်းဟိုကြာဆုံးနေတာပေါ့နော်ညီလေးအဟုတ်တယ်ဆရာကြီးကျွန်တော်ဆိုလို့ရှင်လဲဒါတက်မှန်တော့ကဆိုရင်ကြုံတွေ့ရတာလေးရှိတယ်ပေါ့နော်ဥမာမင်းအွန်လိုင်းတို့ဒါလီမွေးနေတို့ဒါတခြားသောဒါကြောင်းစင်းပွဲတွေပဲလာကြတယ်မင်းအွန်လိုင်းမှမဟုတ်ပါဘူးမင်းအွန်လိုင်းအစ်စင်မျိုးမပြောနဲ့သူအကတာဗိုလ်ချုပ်အဆင့်နေလာပြီဆိုရင်ပဲကျွန်တော်တို့ဒါတက်မှာဆိုရင်ဘာကြီးလုပ်ပေးရလဲဆိုတော့ကျွန်တော်တို့ဒါဆိုငွေတို့ဒါကြည့် Russian money ပေါ့နော်အဲဒီပတ်စံနေစုတယ်နောက်ပြီးလို့ရှိရင်လစာတွေဖြတ်တယ်အဲ့ဒါတွေနဲ့သူတို့အတွက်ကိုအကောင်စားအရက်တို့ဘာလို့ဒါလုပ်ပေးရရပေါ့နော်နောက်ဆုံးဘယ်လောက်ဒီဆိုလဲဆိုတော့သူတို့ကိုအဲလိုက်လိုက်ပြီးတော့မောင်းဖို့တယ်ဒါကားသမားတွေကိုယ်တိုင်အစားဒါသူတို့ပွဲလုပ်တော့မယ်ဆိုသူတို့ဘိုက်စာကြကားသမားတို့ဒါသူတို့လက်ဖြောင်းတော့လေဒါသူတို့တက်မှုတွေဘေးနားမှာအနီးကပ် body guard ပေါ့နော်ဒီလိုလူတွေအစားဒါသူတို့အနီးကပ်နေတဲ့လူတွေကိုယ်တိုင်ဝါစာဒါသူတို့ပွဲလုံနေရခြင်းဆိုသမင်မစားဘူးတည်ရမလားအဲအဲ့လိုမျိုးအခြေအနေကြီးကြုံတွေ့ရတယ်သူတို့ကိုယ်တိုင်ကြတော့ဒီလိုမျိုးအကောင်စားအရက်တွေတောက်တယ်စိန်ခံကြရတယ်ဗောနော်ဒါမင်းအောင်လိုင်းအစ်စ်မပြောပါနဲ့ဗောနော်ဒါကိုယ်တိုင်လုတ်ခဲ့ဘူးရဲ့အတွက်တည်ရဗောနော်အဲ့တော့ဆရာကြီးသူတို့ကဒီမြေပြင်ရဲ့အခြေအနေကိုမသိဘဲနဲ့သူတို့ပြောခြင်းလို့ပြောတယ်အဲ့တော့သူတို့အနေနဲ့ကတော့အဲလက်ရှိဒီစစ်စင်ကြီးဗောနော်တံပြန်ချမ်းမြောက်ဥပဝင်တနိုင်ငံလုံးတံပြန်ထိုးစစ်ဆင်မယ်ဆိုတာကြီးကတော့သိပြီးတော့ကျွန်တော်တို့အယုံကြည်မရှိဘူးเนาะဟိုစစ်တပ်ကဘလို့ပဲပြင်ဆင်ပေါ့เนาะအဓိကစစ်တပ်ရဲ့ဟိုစစ်ရှုံးရတဲ့ဟိုပြဿနာပေါ့စစ်ရှုံးရတဲ့ပြဿနာကိုတို့ပြည်သူလူထုပေါ်မှာဒီစစ်တပ်ကအမျိုးမျိုးဒုက္ခပေးတယ်เนาะကိုတို့ရဲ့ပြည်သူတွေရဲ့မိသားစုတွေဘဝပြတ်အောင်အမျိုးမျိုးလုပ်တဲ့အတွက်ကြောင့်ဘလို့ပဲသူတို့ဘာကိုဟိုစစ်နည်းပြူဟာဘလို့ပဲဖော်တိုက်ကွက်ဘလို့ပဲဖော်ပေါ့เนาะရှေ့လျှောက်ပြီးတော့ဒါကိုတို့ပြည်သူလူထုကိုဟိုအနိုင်ကျင့်ဘွားပြက်အောင်လုပ်နေတဲ့စစ်ကောင်းဆောင်တွေအာဏာရှင်တွေကဘယ်တော့မှစစ်နိုင်မယ်ဆိုတာမျော်မှန်းလို့မရဘူး။မျော်မှန်းလို့မရဘူးပေါ့နော်ဒီ။အဲနောက်ပြီးတော့ဆရာကြီးကသူတို့ကဒီလိုမျိုးပေါ့နော်။ဟိုတိုက်မယ်ခိုက်မယ်ဒါပြောနေတာ။တကယ်တမ်းတိုက်တယ်ခိုက်မယ်ခိုက်မယ်ဆိုပြီးတော့စုထားတဲ့လူတွေကြည့်ရင်လည်းဒါကျွန်တော်ရှိမယ်ပြောသလိုပေါ်တာဆွဲလာတာတို့နော်ပြည်မလားအတင်းအကျပ်ဒါစစ်ထဲသွင်းလာတာတို့နော်။အဲ့တော့သူတို့ဘက်ကလည်းလိန်နာရတော့ရှိတာပေါ့ဆရာကြီးရဲ့မဟုတ်ဘူးပေါ့နော်။ဒါစစ်ထဲကိုအတင်းဝင်ရင်လို့အဲသူတို့အာတပုံတွေရိုက်တယ်ပြီးတော့ဟိုတည်ရမလားတက်သားအစ်တွေပျော်ရွှင်နေတဲ့ပုံတွေဝါရဖြစ်နေဒါပေမဲ့တခြားတစ်ဖက်မှာကျွန်တော်တို့ပါလဲစစ်တပ်ထောက်ခံနေတာပောက်ကူတော့အပောက်ကူတော့ပောက်ကူတော့လို့ပြောလို့ဆိုတော့ဒါရုပ်တံနေနဲ့တော့ထွက်လာရယ်ပေါ့နော်အဲသူ့ရဲ့ပါသူနဲ့နှီးဆက်တဲ့လူတွေတရားဝင်းကျင်လောက်ပါသွားတယ်လို့ဒါဆရာကြီးတွေ့လိုက်ရလားမသိဘူးဖိုင်ပေါ့နော်အပောက်ကွဲတာအသူဆိုရင်လည်းတခြားသူမဟုတ်ဘူးစစ်တပ်ထောက်ခံတဲ့သူပဲအမျိုးသားကြီးဒါအစွန်ရောက်ဘုံကြီးတပါပဲပေါ့နော်ဘုံကြီးအမိခံပဲပေါ့အဲနောက်တစ်ခုဒီသူတို့တွေကပြောမှဆိုရင်ဆရာကြီးရဲ့ဟိုအလဲပိုင်းပေါ့နော်အလဲပိုင်းမှာဆိုရင်ဒါတင်ငန်းဝတ်တွေကိုအဓိကဒါစစ်သားစုဆောင်တဲ့နေရာမှာအဓိကတုံးကြရတယ်ပေါ့နော်ဒီလူတွေနဲ့ဒါစစ်တိုက်ဖို့ဆိုတာမဖြစ်နိုင်ဘူးစစ်ပွဲတစ်ပွဲတိုက်တယ်ဆိုတာကျွန်တော်တော်လိုင်းတစ်ပွဲတွေဆိုလို့ရင်ဒါလက်ရှိဒါနှိုင်းပြတာပေါ့နော်ဟိုသူတို့မှာဘာမှမရှိဘူးဘာမှမရှိလက်ပလာအခြေအနေနဲ့တော်တွေကိုရောက်သွားတယ်အမင်းအောင်လာတိုက်မယ်ဆိုတဲ့စိတ်ဓာတ်တစ်ခုတည်းနဲ့ပေါ့နော်အဲ့လိုအခြေအနေနဲ့တိုက်လာတဲ့အခြေအနေကအခုဘယ်လိုဖြစ်လဲဆိုတော့ဆရာကြီးကတနည်းကရုပ်တံလေးမန်လီပီဒီရဲ့ဒါပြည်တော်ဝင်မဲ့ခရီးလို့ပဲကျွန်တော်ကဒါတုံးနှောင်းကျင်တယ်ပေါ့เนาะအဲ့ဒီမှာဆိုရင်ဒါပြောထားတဲ့ဒါ caption လေးတစ်ခုဆိုရင်အရင်တုန်းကဆိုရင်ဒါရှမ်းမြောက်မန္တလေးဆိုတာဒါသွားလာဖို့ဆိုတာဘာမှမသိဘူးပေါ့เนาะအိမ်မက်ပမာလားအခုဆိုရင်ဒါရှမ်းခေါက်ဆွဲကိုမန္တလေးရှမ်းမြောက်ကိုနေချင်းပြန်သွားနိုင်တဲ့အနေအထားမျိုးရောက်သွားရပေါ့เนาะကျွန်တော်လည်းအဲ့ဗီဒီယိုကြည့်ရအောင်အရင်လည်းပျော်လည်းပျော်တယ်ပေါ့เนาะဆရာကြီးရောအဲ့ဗီဒီယိုကြည့်ဘယ်လိုခံလဲကိုကခုနကချင်းကရှေ့မှာညီလေးပြောခဲ့တယ်ခုနလိုဒီပေါက်ကိုတော်တို့ငါဆရာတော်တို့နောက်ပြီးတော့ဒါဟိုဘက်ဘောမရက်ကွက်ပေါ့ညီလေးကဒါဆရာတော်နှစ်ပါးနောက်တစ်ခုကကိုတို့ကြော်စိုးဦးတို့ကြော်မျိုးမင်းတို့ငါမင်းဆွေတို့ခုနမပုတုတို့ဒါတွေကကိုတို့ပြည်သူတွေနဲ့ကိုတို့တော်လိုင်းရေးတွေအတွက်ဒါဟိုသူတို့ကလည်းမရှိမဖြစ်ပေါ့နော်ကိုတို့ကပျော်ရတာပျော်ရှင်ရတာသူတို့ငါမင်းဆွေတို့ပါဆိုညီကြည့်ပါလားစစ်တပ်ကကြပြီဆိုရင်နှက်ရှိတွေထွက်ပြီးတော့ငိုရာမျိုးတွေတိုင်းဒါတွေကကိုတို့တော်လိုင်းရေးဘော်တွေအတွက်မပြင်းအောင်သူတို့က
ဟိုဟာတာဗောနော်ဟာတာလူရှင်လူရှင်တော်တွေအဲဇော်မိုင်းလုံးတို့ဗောနော်သူတို့ရဲ့စကလုံးတွေကိုကြားလိုက်လို့ရှင်ကိုတို့ဒီဟိုတော်လန်ပြည်သူနဲ့တော်လန်ရေးရဲဘော်တွေကဟိုအပြင်းပြေတာဗောဒီလေအကြီးရတဲ့ဟာတာဖြစ်တယ်ဗောအဲဝဲတစ်ခုကလည်းအဲ့လိုမျိုးဗောဟိုအနိုင်ဆုံးပုံမှာကြည့်ပြီးတော့ဒါမပြင်းအောင်လို့ဒီလူတွေလည်းဒီလူတွေရှိနေမှာရှိနေမှာဗောနော်အဲ့ဒါမှလည်းဟိုပြောစရာကောင်းတာဗောအဲအဲ့ရောဆရာရဲ့အခုဒါဆော့ဆော့မေးတဲ့မေးခွန်းလေးဗောနော်အဲလက်ရှိဒါမန္တလေးပြည်ရဲ့ဆိုရင်ဒါပြည်တော်ဝင်မဲ့ခရီးအတွက်ဒါသူတို့ကားတန်းကြီးတွေနဲ့ကြိုးစုံနေကြတယ်အဲ့ဒီမှာကျွန်တော်တို့ဆိုရင်ဒါ PD တွေဖြစ်ကြတယ်ဗောနော်ဟုတ်တယ်အဲ့ဒီပေါ်ဆရာကြီးဘယ်လိုမြင်လဲဘယ်လိုခံစားရလဲဟိုအတိုင်းမသိခွန်းတာဗောနော်ဒါညီလေးခုနဟိုမန္တလေးတို့ဘာတို့မန္တလေးတင်မှာမဟုတ်ဘူးဗောနော်ကိုတို့ဒီရန်ကုန်ဆိုလဲခုနလက်ဘရန်တို့ဘာတို့နားထီရောက်လာပြီမကြခင်မှာပဲခုနအဲရှိတ်မှာခုနဒီမှော်ပြီးတိုက်ကြီးနားထီရောက်လာတော့မဲ့အစ်စ်မျိုးဗောတပြေးပြေးနဲ့ရန်ကုန်ရောမန္တလေးရောရန်ကုန်တိုင်းရောမန္တလေးတိုင်းရောနီးကပ်နေပြီဗောနော်ဟိုဒီအောင်ဝဲရဖို့အတွက်အဲဒါတွေကိုလည်းကိုတို့ပြည်သူတွေနေနဲ့ဟိုမျက်စိမပြတ်ဗောနော်ဟိုစောင့်ကြည့်ပြီးတော့ကိုတို့ဒေါ်လာရေးရဲဘော်တွေကိုဟိုတက်နိုင်သလောက်ပါဝင်ကူညီပေးမယ်ဆိုရင်တော့ဒီဒေါ်လာရေးကအများဆုံးပြီးဆုံးမယ်လို့ပြောတော့ယူဆတယ်ဗောအာဟုတ်တယ်ဆရာကြီးအခုကဘယ်လိုလဲဆိုတော့ကျွန်တော်ဒါနောက်ဆုံးအနေနဲ့ပြောချင်တာဗောနော်အခုလက်ရှိစစ်ကောင်စီကဒါဗဏ္ဍာငွေပေါ့နော်ဝါစီစက်ယုံကြီးဖင်ခုထိုင်ထားတယ်ဒါနိုင်ငံတော်ရဲ့ဗဏ္ဍာငွေကြီးကိုဖင်ခုထိုင်ထားတယ်ပြီးရင်သူ့မှာအရန်အင်အားသူ့မှာဒါစစ်သားအင်အားဆိုတာဒါအတီးတန်ကြီးအရင်တော့ရဲ့ပေါ့နော်အာနာသိမိနောက်ပိုင်းမှာတီးတန်စုနေစရာမလိုဘူးစစ်တပ်ရှိတယ်နောက်ဘာလို့ကပတ်ဆာဒါစက်ယုံကြီးရှိတယ်စစ်လက်နက်နဲ့ပတ်သက်ပေါ့နော်ဒီလိုအချိန်ဒီမှာတောင်စကားစကားလက်ရှိဆိုလို့ရှင်မြို့ပေါင်း80နီးပါး80ပေါ့နော်80နီးပါးအဲလက်လွတ်ဆုံးရှုံးနေရတယ်တော်လိုင်းတက်ဖွဲ့တွေဆိုတာလက်ဗလာအရှင်တွေကနေပြီးဒီလိုအရှင်တွေတက်လာပါတော့အဲ့တော့ဒါမန္တလေးပြည်ရဆိုလို့ရှိရင်လည်းအဲဒါမန္တလေးမြို့ဝင်မှုလမ်းတွေကိုရောက်နေပြီပေါ့နော်အဲ့ဒီလိုအရှင်တွေမှာစကားဆအနေနဲ့ရှမ်းမြောက်ပိုင်းဝင်တနိုင်ငံလုံးကိုပြန်ပြီးထိုးစစ်ဆင်မယ်ဆိုပေမဲ့ဒါကပြည်သူမပိုင်ဖြစ်နိုင်မှာအရှင်တွေမရှိဘူးအဲ့ဒါလေးကိုကျွန်တော်ကသိစေချင်တယ်ပေါ့နော်ဆရာကြီး